ဖြစ်ပါတယ်။၎င်းတို့၏ဘာသာစကားအရပြည်များကိုကျိုးကဲလို့ခေါ်ဖို့တုံ့နှုံကြရာဆိုလိုအရာဖြစ်သောဓမ္မယာဇာတုံးဟောစစ်မှန်တဲ့ဘုရင်လို့ဒိဗေရပါတယ်။စင်ကင်ပြည်နေသားတွေဟာဗုဒ္ဓဘာသာဝင်ဖြစ်ပြီးစင်ကင်ဘာသာစကားဟာတိဘက်ဘာသာနှင့်အလွန်နီးစပ်ကမြန်မာဘာသာနှင့်လည်းအနည်းငယ်ဆက်စပ်နေပါတယ်။မင်္ဂလာမဆောင်မီရတ္တဘတ်အနည်းငယ်လူမဘေးတိဆန်စွာယုတ်တည်းနေရွာဆန်ခဲ
Sakambi, Tanguya, the Sanga, Fibrize, Enigo, Mingla, Jenipi, Yatakeraba, Throne, Ua, Dunitu, Palau Chicken, Yanojan, Tunako, Latria, Mebuago, Nimia, Mionlinija, Sachon, Dolarin, Epian, and Puyin, Beljabare, Decadeno, Pimala Kebe, Tanguya, the Sully, Gutisa Mamaro, Sanko, Tue, Esaunema, Atamashi, that we mean Abare, Tua, the Tonsangani, the Long Yogan, and Neva Sandogabi, Pati San. Subjectalu, Piti Sharuga Subare, Namu Minmi Mala, Australia Lumio Mimuire, Bokira into Upite, Harper Palmine, Chang Babi, Thruet Mipitu, Sonor Palmijan and Namima, Hojojini, Wene, Tanguia, Kunasa Chama, Tanguia, Kunasa Conti, Letta Kevare, Tanguia, Kunasa Nabu, Sinkin Pine, Indian and Empire, Nemi to Kupila Gabi. Sinking and now some choke be, Sankoye to Dosa Dua, Tanguya, Chesanda Kunima, New Yam Yuma, Neyo Sangera Bashe, Ray the Majin, ဆုံးတည်ပြီးနာဆင်ပေးကြရတဲ့ပရိသတ်တို့ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဒီကြောင့်လည်းပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်စာချက်တွေကိုလည်းခေါမမအောင်ရအောင်ဆွေးနွေးပေးဖို့ရှင်ဤစာဖိတ်ခေါ်ပြစီလာရှင်နေ့ရက်တိုင်းမှာလည်းပြည်တွင်ပြပါသူတရတာအစုံလုံးနဲ့တူပြင်မဲ့တည်တည်ရင်မကိုတွေ့ဆက်ကြောင်းတွေကိုစဉ်ဆက်မပြတ်တင်ဆက်နေပါမယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်